မင်္ဂလာမနက်ခင်းပါခင်ဗျာမြန်မာရဲ့မတ်လ2ရက်နေ့မနက်ခင်း8:00နာရီနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမင်းပါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ရှေ့နေအဖွဲ့ကဂန်းကွက်ချက်တရားရုံးထပ်မံပယ်ချတဲ့သတင်းစစ်ကောင်စီတပ်ထန်တလန်မြို့ကို26ကြိမ်မြောက်မီးရှို့တဲ့သတင်းတောင်ကြီးမြို့မှဈေးတာဝန်ခံနေဘုံခွဲခံရတဲ့သတင်းတွေပါဝင်ဒီကနေ့မနက်ခင်း8:00နာရီနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ခင်ဗျာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ရှေ့နေအဖွဲ့ဂန်းကွက်ချက်တရားရုံးထပ်မံပယ်ချတဲ့တဲ့တွင်ဆားလိုက်အောင်ပါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒုံဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကဂန်းကွက်ထားတဲ့တရားလိုတပ်တွေတင်သွင်းချက်ကိုတရားရုံးကလက်ခံလိုက်တယ်လို့တရားရုံးနဲ့နှိစက်သူတွေထံကနေသိရပါဗျ။မတ်လ1ရက်နေ့ရုံးချိန်မှာစစ်ကောင်စီလက်အောက်ခံအာဂိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကတရားလိုဖြစ်သူညှို့မှုဦးအောင်ခန့်ကိုဆက်လက်စစ်ဆေးခဲ့ပြီးရခိုင်ရုံးချိန်မှာ၎င်းတို့တင်သွင်းတဲ့တပ်တွေကံကိုစွပ်စွဲခံရသူရဲ့ရှေ့နေအဖွဲ့ကဂန်းကွက်မှုကိုအဲ့ဒီနေ့ရုံးချိန်မှာမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။အတိုင်ပင်ခံရှေ့နေအဖွဲ့ကဂန်းကွက်မှုကိုတရားရုံးကပယ်ချပြီးတရားလိုတပ်တွေတင်သွင်းချက်ကိုလက်ခံတာဟာယခုဒုတိယအကြိမ်ဖြစ်ပြီးဖေဖော်ဝါရီလ18ရက်နေ့ကလည်းအလားတူဂန်းကွက်မှုမျိုးကိုတရားရုံးကပယ်ချခဲ့ပါသေးတယ်။မတ်လ1ရက်နေ့ရုံးချိန်မှာဒုံဆန်းစုကြည်တမရဦးဝင်းမြင့်နဲ့လူမှုဝန်ထမ်းကေစိန်နဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေရိုကိုဆွဲဆိုထားတဲ့ရဟယင်နဲ့ပတ်သက်တဲ့အာဂရီအမှု9မှုကိုစစ်ဆေးခဲ့တာဖြစ်ပါတယ်။အဲ့ဒီအမှုတွေဟာ NLD အစိုးရလက်ထက်ကတဘာဝဘေးအန္တရာယ်ကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်ဖို့အမျိုးသားတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုရန်ပုံငွေကနေရဟယင်ငှားရမ်းခြင်းအတ္တရစည်းဝယ်ယူအသုံးပြုခြင်းတွေနဲ့ပတ်သက်ပြီးအာဂရီမှုနဲ့ဆွတ်ဆွဲတရားစွဲဆိုထားတာဖြစ်ပါတယ်။တရားလိုကိုဖေဖော်ဝါရီလ၄ရက်နေ့ကစတင်စစ်ဆေးခဲ့တာဖြစ်ပြီးစစ်ဆေးမှုမပြည့်ပြသေးတဲ့အတွက်နိုင်ုံချိန်မှာ၎င်းကိုပဲပြန်လည်ဆင်မေးသွားမှာဖြစ်ပါတယ်။စစ်တပ်ဟာ၎င်းတို့အာဏာသိမ်းတဲ့2021ဖေဖော်ဝါရီလ၁ရက်နေ့ကစပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့တမန်တော်တို့ကိုဖမ်းဆီးထိန်းသိမ်းထားတာပုံမှန်များစွာတက်ပြီးမတရားဆွဲဆိုထားတာဖြစ်ပါတယ်ခင်ဗျာ။စစ်ကောင်စီတပ်ထန်တလန်မြို့ကို26ကြိမ်မြောက်မီးရှို့တဲ့တဲ့တင်နဲ့ဆက်ရအောင်ပါ။ချင်းပြည်နယ်ထန်တလန်မြို့ကိုစစ်ကောင်စီတပ်ကထပ်မံမီးရှို့ရမှာအင်ဂျီ100တလုံးမီးလောင်ပျက်စီးခဲ့တယ်လို့ထန်တလန် Placement Affair Committee IDB ဟဲကမတ်လ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဖေဖော်ဝါရီလ25ရက်နေ့နဲ့28ရက်နေ့တွေမှာမီးရှို့ခဲ့တာဖြစ်ပြီး26ကြိမ်မြောက်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မီးရှို့ခံရတဲ့ရက်ကွက်တွေကတော့ရှမ်းအင်းရက်ကွက်ကနေအိမ်10လုံး၊ဇွန်မွန်ရက်ကွက်ကနေအိမ်24လုံး၊မာကတ်ကနေအိမ်22လုံး၊ဗျက်အင်ကနေအိမ်42လုံးနဲ့ TABC ကနေအိမ်5လုံးတို့ဖြစ်ကြပါတယ်။စစ်ကောင်စီတပ်တွေက CDF တွေကိုမနိုင်လို့ပြည်သူတွေစိတ်နာအောင်ကြောက်သွားအောင်အခုလိုအိမ်တွေကိုမီးရှို့နေတာကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့ရှေ့ဆက်မဲ့ခြေလှမ်းတွေအတွက်1စင်မီတာတော့နောက်ဆုံးမှာမဟုတ်ဘူးလို့ TPAC IDP ဟဲကတာဝန်ရှိသူကဆိုပါတယ်။ထန်တလန်မြို့တွင်းမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေသာနေထိုင်လျက်ရှိနေပြီးကြိုကြားပစ်ခတ်မှုတွေအများအပြားဖြစ်ပွားလေရှိတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာတနက်တန်ကြားရပြီးပြစ်ခတ်ခံရပြီးဆိုရင်ကြီးလာရလမ်းကြောင်းထင်ရတဲ့ဘက်ကိုလက်နက်ကြီးငယ်တွေသာမကမီးလောင်နိုင်တဲ့မီးလောင်ဘုံးတွေနဲ့ပါပြစ်ခတ်တာကြောင့်ယခုလိုမီးအကြိမ်ကြိမ်လောင်ကျွမ်းတာဖြစ်ကြောင်းကိုလည်းသုံးသပ်မှုတွေရှိနေပါတယ်။ထန်တလန်မြို့မှာအင်ဂျီ1800ဝန်းကျင်ရှိပြီးအင်ဂျီ1040ကျော်မီးလောင်ဆုံးရှုံးခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။တောင်ကြီးမြို့မြို့မသေးတောင်ဝကန်နေဘုံးခွဲခံရတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဆက်ဆံတွန်းစေးအနီးကမြို့မစေးတာဝန်ခံစီပင်ဝန်ထမ်းဦးခင်အေးရဲ့နေမှာဖေဖော်ဝါရီလ28ရက်နေ့ညနေ6နာရီဝန်းကျင်ကဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ပေါက်ကွဲမှုကြောင့် AFTB ခေါင်မိုးပွင့်ထွက်သွားကဆိုင်ကယ်တစ်စီးထိခိုက်ပျက်စီးခဲ့ပေမဲ့လူထိခိုက်မှုမရှိခဲ့ဘူးလို့သိရပါဗျ။သူကဈေးကောင်းလေတိတ်အာနာကြီးတာဈေးကောင်းလောက်တာလည်းတော်တော်ကြာပြီးဈေးသူဈေးသားတွေကိုအခွန်မတရားကောက်တာဒါကြောင့်ဘုံးခွဲခံရတာထင်တယ်လို့တောင်ကြီးမြို့ဒေသခံတူကမျက်စိမှောက်ပြောပါဗျ။ပေါက်ကွဲမှုပြီးမှာအာဏာသိမ်းစစ်ကောင်စီတပ်နဲ့ရဲတွေရောက်လာပြီးအနေဝန်ကြီးကိုစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ပေါက်ကွဲမှုနဲ့ပတ်သက်ပြီးမြစ်တီအဖွဲ့ကလှုပ်ဆောင်ခဲ့တာကိုတော့အတည်ပြုနိုင်ခြင်းမရှိသေးပါဘူးခင်ဗျာ။စကိုင်းတိုင်းမုံရွာမြို့နယ်မုံရွာအမြင့်လန်းပင်မတပိတ်ကော်မတီရဲ့ဆရာနာရှင်စန့်ကျင်တပိတ်စစ်ကြောင်းဟာမတ်လ1ရက်နေ့ကခြေတက်ဆန္ဒပြထုတ်ဖော်ခဲ့ကြပါဗျ။အရှိကန်းနဲ့အနောက်ကန်းဆိုတာနေရာဒေသပဲတော်လန်လိုစိတ်ကတသားတယ်ဆိုတဲ့စာတန်းကင်ဆွဲပြီးအနောက်ဖက်လွင်ပြင်မှာရှိတဲ့ပြည်သူတွေကိုစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်နေမှုတွေကိုစန့်ကျင်ကြောင်းနဲ့ပြည်သူတွေနဲ့တသားတဲ့ရှိကြောင်းပြသခဲ့ကြပါဗျ။ရုပ်သံဖိုင်ကိုလည်းဖွင့်ပြကြပါမယ်ခင်ဗျာ Yeah.
မြစည်းမရဲ့မက်ချ်လာ၂ရက်မနက်ခင်း၈နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်နဲ့မြေမြေကနေကင်းဝေးကြပါသည်ခင်ဗျာ။